ုတ်ကဲ့ခင်ဗျာထိုင်းနိုင်ငံမှာအခြေစိုက်ပြီးမြန်မာနိုင်ငံကနိုင်ငံရေးအကျဉ်းသားတွေကိုကူညီဆောက်ရှောက်ပေးနေတယ်နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအတွင် AABBB ကအတွင်းရေးမှူးများဖြစ်ကြတဲ့ကိုတိတ်နိုင်နဲ့ကိုဘူကြီးတို့ဟာဘန်ကောက်ရန်ကုန်လေကြောင်းလိုင်းနဲ့ဇန်နဝါရီလ5ရက်နေ့ကမြန်မာနိုင်ငံကိုပထမဆုံးအကြိမ်အဖြစ်လည်ပတ်ရောက်ရှိလာတာဖြစ်ပါတယ်ဆယ်နှစ်ကျော်ကြာမြန်မာနိုင်ငံနဲ့ခွဲခွာပြီးမှလာရောက်ခဲ့ကြတဲ့ AABBB ရဲ့ခေါင်းဆောင်နှုတ်ဦးကိုသူတို့ရဲ့မိသားစုဝင်တွေနိုင်ငံရေးလှုပ်ရှားကိမ်းမတ်တွေကရန်ကုန်လေစိတ်မှာပဲလာရောက်ပြီးလှိုက်လိုက်လေလေကြိုးစုံနှုတ်ဆက်ခဲ့ကြပါတယ်။တလားနီးပါးကြာမဲ့သူတို့ရဲ့ခေးစဉ်နဲ့ပတ်သက်ပြီးအတွင်းရေးမှူးကိုဋိဌာနကလေစိတ်မှာပဲအခုလိုရှင်းပြခဲ့ပါတယ်။နိုင်ငံရေးပြည်သားဟောင်းများအရေးနဲ့ဆောက်ရွက်နေတဲ့အဖွဲ့အစည်းတွေပါတီတွေကျွန်တော်တို့အကုန်လုံးကျွန်တော်တို့ဟိုဒီကြာရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေပေါ့သူတို့ကဘာကြောက်မဖြစ်သေးတာလဲသမရဦးသိတဲ့တဲ့မှာဟောင်းလက်ကြည့်ပြီးတော့နိုင်ငံရေးပြည်သားတွေပြည့်ပြည့်တို့ကျွန်တော်ဆေးရပြီးဆေးရတော့ကြာနေတယ်ဒီလိုကြာနေခဲ့တဲ့ဘာကြောက်ကြာနေခဲ့တာလဲဘယ်ဟာတွေကဒီလူတွေရဲ့လွတ်မြောက်ရေးအခါတာဖြစ်နေတဲ့ဆိုတဲ့ကိစ္စတွေကျွန်တော်ဝန်ကြီးတော့ဆွေးနွေးအဖြေချတာလာလူကိုကြီးကလည်းမြန်မာနိုင်ငံရဲ့အခြေအနေတွေကိုပြည်လည်အောင်ဖြေရှင်းဖို့အဓိကလိုအပ်ချက်တွေကိုပြောဆိုသွားခဲ့ပါတယ်။မြန်မာနိုင်ငံရဲ့အခြေအနေတွေကိုတကယ်ပြည်လည်အောင်ဖြေရှင်းမယ်ဆိုလို့ရှိရင်နံပါတ်1ကကချင်မှာဖြစ်နေတဲ့ထိုးစစ်တွေရပ်တန့်ဖို့လိုတယ်။နံပါတ်2ကနိုင်ငံရေးကျန်းမာရေးအကောင်အထည်ပေးဖို့လိုပါတယ်။အဲ့လိုပဲမြန်မာနိုင်ငံအနှံ့မှာဖြစ်ပျက်နေတဲ့လူ့ကိုယ်ရေးချိုးဖောက်မှုအနေအထားတွေကိုအကောင်အထည်ရပ်တန့်ဖို့လိုတယ်။အဲ့လိုမျိုးဖြစ်မယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံပြည်ထောင်စုကဒီအများစုပြည်လည်သုံးမယ်သုံးနိုင်တယ်လို့ဒီခေတ်စဉ်တွင်မှာ AABBB ကကိုယ်စားလက်ခံရယူထားတဲ့နိုင်ငံတကာကနေမြန်မာဒီမိုကရေစီရေတိုက်ပွဲဝင်ခဲ့ကြသူတွေပေါ်ချင်းမြဲခဲ့တဲ့စူးစဲတူကိုလည်းပယ်ကန်ရှင်နေစီအခမ်းအနားနဲ့ပြည့်ရတော့မှာဖြစ်တယ်လို့နိုင်ငံရေးကျင်းသားတွေရဲ့ပညာရေးကျန်းမာရေးစီးပွားရေးတွေကိုကူညီဆောင်ရွက်ပေးနိုင်ဖို့အတွက်ဆွေးနွေးတိုင်ပင်သွားမယ်လို့လည်းသိရပါတယ်။ AABBB ရဲ့ခေါင်းဆောင်နှုတ်ဦးဟာသူတို့ရဲ့မြန်မာနိုင်ငံခရီးစဉ်ပြည်ဆောင်တဲ့အချိန်မှာသူတို့ရဲ့တွေးရှိချက်တွေနဲ့ပတ်သက်ပြီးတင်ဆက်ဆက်လက်ပဲပြုလုပ်သွားမယ်လို့လည်းသိရပါတယ်ခင်ဗျာ။